တိရတယ်အမဟုတ်ကဲ့ဖုံးမသွားလို့ပါခင်ဗျာလို့အတန်ကိုထင်ပြီးပြောနေရင်ပဲဒီဘက်မှာဘလောက်ပြိုလဲကျသွားတယ်ဆိုတာခင်ဗျားသိနိုင်မလားအခုလိုအေးဆက်နေတဲ့ညမျိုးမှာကျွန်တော်ခင်ဗျားကိုတတိတွေမရပဲနေနိုင်မလားယာရီဦးတို့ကအေးဆက်လေကျွန်တော်နှစ်ယောက်ကြာဆက်ဆံရေးနေပို့တူလေးပဲလေအခုလိုအေးဆက်မမနေတဲ့ညရယ်ဆိုကျွန်တော်ဖုံးမမိအောင်နေလို့ရပါမလားခင်ဗျားပဲတွေးကြည့်ပေါ့ခံစားပေးပေါ့မရယ်ဟုတ်ကဲ့ဖုံးမသွားလို့ပါခင်ဗျားလို့ပြောရင်ပြူလေရီမွန်ရင်ကျေးရဲ့လေတန်းနဲ့ဖုံးပြေတဲ့တစ်ဖက်ကမျိုးသားကိုကျေးဇူးတင်ပါတယ် sorry နော်ကျွန်တော်ဖုံးမသွားလို့ပါခုတလောကျွန်တော်ကပြောင်းပြန်ကြီးပဲအမကြီးကျွန်တော်အစ်စ်မှလောကတယ်မပြောဘူးဖြစ်နေပြန်ပြီအထူးအရာအစ်စ်မှဆိုတာထက်ကိုပါဝင်တဲ့လောကမှာမပြောတာမျိုးပေါ့ဗျာဥပမာရုပ်ရှင်တစ်ခါကိုကြည့်ရင်ရုပ်ရှင်ထဲစက်ကောင်တွေတည်သွားလဲကို့အလုံးမဟုတ်ဘူးလေအသေးတွေကွဲလဲကို့အလုံးမဟုတ်ဘူးမီးလောင်ရေနစ်ကားတိုက်လဲကို့အလုံးမဟုတ်ဘူးအဲ့လိုပဲတလောကလုံးကိုထိုင်ကြည့်နေချင်တော့တာကျွန်တော်ကဘာမှတော့ဘာမှရေရလုံးချုံနေထိုင်တာမရှိပါဘူးတုံးတိုက်မှကြောက်တဲ့သူနဲ့ကြားကိုက်မှကြောက်တဲ့သူနဲ့ကျွန်တော်အဖတ်မလုပ်တဲ့သူတွေနဲ့ပဲဖြစ်နေတယ်ရုပ်ရှင်တွေကြည့်ရတော့လဲစာအုပ်တွေဖတ်ရတော့လဲငိုမယ်ဆိုငိုစရာတွေပါပဲဒါငားလုံးမဟုတ်ဘူးလို့တွေးထားလို့ရတာမဟုတ်ရင်ကျွန်တော်အကြာကြီးငုံပြီမှာတတိယတဲ့အမရေကျွန်တော်မဟုတ်တတိယတဲ့အကြောင်းစာရှင်ရေးပြရမလားအမနဲ့ကျွန်တော်ဟာရည်သားတွေမဟုတ်ပါဘူးဒါပေမဲ့ရည်သားတွေနေခဲ့ဘူးတဲ့တာမန်လူသားယောက်ျားတစ်ယောက်နဲ့တာမန်လူသားရဲ့မိမတစ်ယောက်ပေါ့ကျွန်တော်မိမတယောက်ကြောင့်တည်မလို့ဖြစ်နေတဲ့နေရက်တွေမှာအမားနဲ့တွေ့ခဲ့တာပါပဲအမားကျွန်တော်ထက်အသက်ကြီးပေမဲ့တတော်ကိုလှပြီးနှုတ်နဲ့ချောမောနေတဲ့မျိုးသမီးလေးပါကျွန်တော်အမားနဲ့စားတည်တော့အမားကိုခြားတိုင်းမှလေးတယောက်လိုထင်နေခဲ့မိတယ်အမားမျက်ခုံးတူတူလေးတွေရဲ့မျက်စံနဲ့နဲ့လေးတွေရဲ့ပခုံးပေါ်ဝဲကျနေတဲ့ဆန်နဲ့ပြော့ပြော့နုနုလေးတွေရဲ့ချောမွေပြီးအဆက်ပြောက်တစ်ခုတောင်မရှိတဲ့ကြောပြင်းမောကခရင်အောင်တွင်းကချာမောတတူရဲ့ကျွန်တော်ရန်ကိုရင်ခုန်မြန်လို့မိသွားတဲ့ຢာတွေပါပဲ။တပွားလုံးစာရခဲ့တဲ့တန်ຢာတွေကိုတောင်းမင်းပြစ်လို့ရမယ်မြန်လို့မှုပေါ့။နောက်ပြီးတော့ကြွားရရင်အမကျော်ဘွားခင်းရောက်ထွင်းကကြတဲ့တူကျွန်တော်နမ်းခဲ့ဘူးပါတယ်။ဒီနေ့ရတော့ထူးဆန်းတဲ့နေ့ပဲအမအတန်ကြီးကြည်လေးချားလိုက်ရတယ်ကျွန်တော်လောကကြီးလေးကြည်လင်သွားတယ်3ရက်ဖေဖော်ဝါရီနေ့ရက်တွေကိုမှတ်တမ်းတင်ပါတယ်ပေါ့လေတတိယတဲ့အမကိုရေးတဲ့စာတချို့အမကသူ့ကိုရေးရလို့မယုံတော်တော်လေးရှင်းပြရတယ်နောက်ပြီးကျွန်တော်ရမ်းတောက်တော့ဘူးဆိုတော့လိမ်ပါတယ်တဲ့မလိမ်ပါရင်တေတော့မကျမ်းမရင်းနဲ့မှပါအမရဲ့အသေးရှင်သေးဦးစားရီအများကြီးရေးရှင်သေးတယ်ကြပြားရီအများကြီးဆက်ရှင်သေးတယ်အမအတန်ကြီးကြီးလေးကြားရှင်သေးတယ်ဆက်ကြဝါတာပချိုင်လေးနဲ့အမမေယိုးတွေကိုနန်းရှင်သေးတယ်ဒီရပိုင်းအမစိတ်တွေကြည်လင်နေတယ်ထင်ရဲ့ဒီလိုပဲနောက်နေ့တွေလည်းကျွန်တော်ကိုဖတ်လို့ပါကြွရှင်ပါသေးနော်တတိယတဲ့အမကျွန်တော်ပြောတာကြားရဲ့လားဒါအရေးကြီးစကားပါဒီနေ့တော့အမဖုံးမကင်ပါနေ့ရက်မျိုးမသားရရင်ကြေကွဲဖွဲ့ဖေဖော်ဝါရီ6ရက်ပေါ့နော်အမအရန်လှုပ်ရှုပ်တယ်မျိုးသမီးပဲသူဘလောက်တောင်လုံများနေတဲ့အကြောင်းတွေဘလို့တောင်မအားတဲ့အကြောင်းတွေကျွန်တော်ပြောပြခဲ့ဦးပါတယ်
ဒါကကျွန်တော်ပြချတာဘူးလုံလောက်တဲ့အကြောင်းပြချက်တွေပေးနေရလဲဖြစ်ချင်းဖြစ်မှာပေါ့ကျွန်တော်ကတော့အမကိုယုံကြည်ပြီးအမထားခဲ့တဲ့သူ့ဘဝရဲ့တောင်လေးမှာမြင်တဲ့သိစိတ်တတိတော့ရမယ်တော့အမရဲ့ပေါ့ကျွန်တော်တယောက်တည်းနေရတဲ့ချို့ဖြတ်တန်းတငယ်ချင်းနေနဲ့လည်းမတွေ့ပြေတခါမှသူ့ဘက်ကစမခေါ်ဘူးတဲ့ဖုံးများဝင်လာမလားလို့စောင့်နေမိတယ်ဒါပေမဲ့ကျွန်တော်ဘက်ကပဲအချင်းချင်းစခေါ်မိတာပါပဲဆိုပါအောင်ကျွန်တော်ဒီနေ့တော့အမားနဲ့စကားတွေအများကြီးပြောဖြစ်တယ်လို့ဒါရီထဲမှာရေးမဖြစ်တယ်ကျွန်တော်အလုပ်အကြောင်းတွေအဆင်ပြေရာတွေမပြေတာတွေနောက်ကျွန်တော်ဘက်ကပြောခဲ့တဲ့အမားအနီရောင်နဲ့ရောင်လှတဲ့အကြောင်းတွေဒါဘွားပါပဲကျွန်တော်တို့ဖြစ်တမ်းရတဲ့နေ့စဉ်တွေပေါ့တတိယတဲ့အမားစကားတွေအများကြီးပြောရလို့ပြောတယ်ကျွန်တော်ကကျွန်တော်ခုံယူရင်ဖေဖော်ဝါရီ6ရက်နေ့ဟာမင်္ဂလာရှိတဲ့နေ့ရက်တစ်ခုပေါ့။ဘာပဲဖြစ်ဖြစ်လူတရားလိမ်ညာမယ်ဆိုရင်တောင်းစိတ်ထဲဘာမှမရှိဘဲလှည့်စားလို့မရအောင်မဟုတ်လား။ကျွန်တော်လွတ်မြောက်ခဲ့မယ်ဆိုရင်တောင်းပထမဆုံးကျွန်တော်ကောက်ယူဖို့မှဖြစ်မှာပါ။တတိယရဲ့မရဲ့ချစ်တယ်လို့ကပြောခွင့်မရှိဘူးမဟုတ်လား။အမားနဲ့ကျွန်တော်ရန်ကုန်မှာပြန်တွေ့ကြဖို့ချိန်ခဲ့ပါတယ်။အမပါ ਉ ပထမဆုံးချိန်နန်းပူပြီးနောက်တနေ့မှာကျွန်တော်ရန်ကုန်ကနေနေရမေးအိမ်ကိုပြန်ခဲ့ရတာပါပဲ။နေပြန်ရောက်တော့ကျွန်တော်ဟာမေးအိမ်မှာကျွန်တော်အသက်ကိုကျွန်တော်ပြန်မွေးခဲ့တယ်။ကျွန်တော်ကျမကြီးကအရန်ကိုမကောင်းခဲ့ဘူးလေ။မြို့ပြလူနေမှုဘဝမှာတိတ်မလို့ဖြစ်ခဲ့တဲ့ကျွန်တော်ဟာအသက်မမှန်ရှိဖို့နဲ့ဘဝမှာရေတဲပြုံးတတ်ဖို့ပြန်တင်ခဲ့ပါတယ်။အမေအိမ်မှာပေါ့အမအိုလည်းမမေ့ခဲ့ပါဘူးကျွန်တော်ခေါ်တိုင်းဘယ်တော့မှဖုံးမကင်တဲ့ဖုံးမရှင်အလုရှုံနေတော့အမအိုပေါ့မမေ့ခဲ့ဘူးနော်တတိယရတယ်အမရဲ့လေနေညာနေရာတွေကိုတည်တော်ညာလေးပေါ့ကျွန်တော်ဟာအသက်ကလေးရှူတဲ့ယုံဘဝမယ်ငါမသိသေးပါလားလို့တွေးတဲ့ယုံနေတယ်ရန်ကုန်ပြန်လာခဲ့မိတယ်တကယ်တော့ရန်ကုန်ကကျွန်တော်အတွက်တော့အသက်ရှူတဲ့ယုံနဲ့လာသင့်တဲ့မျိုးမဟုတ်ဘူးအသက်မသေးအောင်ကိုယ်ခဲရမပင်လေတခုဖြစ်နေခဲ့တယ်ဒီလိုနဲ့အဲ့ဒီညမှာပဲကျွန်တော်ရန်ကုန်ရောက်တယ်ပေါ့ဒါပေမဲ့အဲ့ဒီညမှာပဲအမခီးထွက်သွားတယ်တဲ့ကျွန်တော်တော့လွဲချော်ခြင်းဟာအချစ်ပဲနေမှာလို့တူတူလေးပဲတွေးခဲ့ရတယ်ပေါ့ဗျာတတိယတဲ့အမကျွန်တော်ရှိတဲ့မြို့မှာအမမရှိတော့ခြင်းဟာကြပြာပါပဲလွမ်းနေရတဲ့ကြပြာလွဲချော်ရတဲ့ကြပြာတုံမဟုတ်ကျွန်တော်လွတ်သွားတဲ့ယထာရဲ့ကြပြာပေါ့လွမ်းနေမှရဲ့တတိယခွင့်ပြုပါပေါ့ကျွန်တော်သိခဲ့ရတာတခုပေါ့အမကသူချစ်ရတဲ့မျိုးသားနဲ့အတူခရီးထွက်သွားခဲ့တာပဲကြီးအမဒီရက်ပိုင်းတိတ်မအောင်တော့ဆိုတော့စကားလေးတစ်ခုနဲ့တင်အဲ့ဒီမျိုးတော့မှာအမကျွန်တော်ကိုခြံထားခဲ့တယ်ခြံရည်သူကအဲမှသလောက်ခြံရည်သူမှာတော့ရှင်ခွင့်မတက်ပို့လို့ပက်လက်ပေါ့အမရဲ့မကျေနပ်ပါဘူးလို့လဲမပြောရတဲ့စိတ်နဲ့ပေါ့မီးရောင်တွေအမမရှိတဲ့မျိုးရဲ့မီးရောင်တွေညီမပြေးမျိုးတော့မှာကျွန်တော်သာခြံခဲ့ရတယ်ပေါ့တော်ရလာရခီးမှာတာယာပြောရှင်ပါသည်အမကြီးတတိယရတဲ့အမကျွန်တော်ဓာတ်ပစ်ချင်ရခဲ့ခြင်းဟာအမတို့ထူးမှထူးဆန်းရလာကွယ်ဒီလိုတွေတွေးပြီးအမမရှိတဲ့မြို့မှာကျွန်တော်နေရခဲ့တယ်အမနဲ့ချိန်ထားတဲ့မတွေ့လဲရတဲ့ကျွန်တော်ဖြစ်ကိုကျွန်တော်မိထားပြီးတော့ပေါ့အမနဲ့ပတ်သက်လို့သိတာတခုဟာခင်းဆိုတယ်အမနာမည်ပထမဆုံးစလုံးလေးရယ်အမဖုန်းနံပါတ်ရယ်ပါပဲအမနဲ့သာဆက်သွယ်ရခဲ့ရင်ကျွန်တော်ပြောပြချင်သေးတယ်အမသာကျွန်တော်ဆက်သွယ်မှုအတိမပြုခဲ့မယ်ဆိုရင်ပေါ့အဖိုးတို့တွေ့ထားခဲ့ဘူးလဲဆိုပေမဲ့တကယ်တမ်းပြောခွင့်ရရင်ဘာမှမဟုတ်ပါဘူးအမရဲ့လို့အတန်ကိုထိမ့်ပြီးဝမ်းနဲ့နေတဲ့စိတ်ကိုဖုံးကွယ်ထားမယ်ပေါ့ဒါပေမဲ့တကယ်တမ်းအမကျွန်တော်ဆက်တဲ့ဖုံးပေါ်မှာ
ဘယ်တော့မှမကင်တော့တာအဲ့ဒီစရိကူကလည်းအလကားပါပဲတတိယတဲ့အမမပြောရဲခဲ့တဲ့စကားတွေရဲ့ထုတ်မပြရဲတဲ့ကျွန်တော်ခံစားချက်တွေရဲ့လေထဲမှာချင်းနေပါပဲအကွယ်ကျွေးလင်းတတိယပဲမယ်တတိယတဲ့အကြောင်းမှာပြောခွင့်မရှိတာပဲအမရဲ့လူဟာတယောက်တည်းမွေးလာတာပါပဲဘသူရဲ့ဆောက်ရွံ့ပါတဲ့စိတ်ပိုင်းဖြစ်နေမှာကျွန်တော်ရှင်းနိုင်ကြပါမလဲကျေးဇူးပြုပြီးဖုန်းခေါ်ပါအမအမတည်ရလားရန်ကုန်ကမြို့ပြကြီးပါပဲကျွန်တော်ဖြစ်ချပြီးအားလုံးကထွက်ပြေးသွားကြတယ်တတိမရကျွန်တော်ကအမရဲ့ကျွန်တော်အနာတရရင်နဲ့ပင်မလုံးနေပြီကျွန်တော်နေကအမေအင်္ဂလိပ်စီနောက်တစ်ခေါက်ပြန်လာခဲ့ရတယ်ဒီတစ်ခေါက်ပြန်လာကတော့နောက်ပဲတော့မှအမရှိတဲ့မျိုးစီထပ်မလာတော့ဘူးလို့ကိုကိုကဂရီပင်းပြန်လာမိတာပါပဲပြန်မလာတော့ဘူးနော်အမကျွန်တော်လည်းအခုနောက်ပိုင်းတကယ်မခေါ်ချင်တဲ့ဘယ်ဘွားတွေဦးမှာအတင်းဝင်ချင်းဖြင့်စိတ်သက်သာရအောင်နေနေပါတယ်ကျွန်တော်ကလူချင်းဝေးရတဲ့စိတ်ချင်းဝေးတာကိုပို့ပြီးခံနိုင်မရှိဘူးမဟုတ်လားတတိမြအချိန်မှာအမရေအမေကိုနောက်တစ်ခေါက်ပြန်ရောက်တော့ကျွန်တော်ရက်တွေပြန်တော့ဖြစ်တယ်။ညညဆိုအရက်တွေမူပြီးရုပ်ရှင်တွေထိုင်ကြည့်ဖြစ်တယ်။ကျွန်တော်ကြည့်မိတဲ့ Live Opinion ဆိုတဲ့ရုပ်ရှင်တွေကပိုင်ရပြောပါတယ်။ Richard Parker ဆိုတဲ့ကြားကြီးဟာသူ့ဝင်သက်ရှင်ဖို့တွန်းအားပေးခဲ့တဲ့တရားဆိုတဲ့။မက္ကဆီကိုကမ်းခြေမှာ Richard Parker ပိုင်ကိုတစ်ချက်တောင်လှည့်မကြည့်ပဲတော်တယ်ကိုဒီရီရန်ဝင်သွားခဲ့တဲ့ခန်းကိုလေကျွန်တော်ကြည့်ခဲ့ရပါတယ်။ညညဆိုလုံးဝအဖက်ပြတ်မလုပ်တဲ့အမ Facebook account လေးမိစိတ်နေတာကိုထိုင်ကြည့်ရတယ်လို့ပေါ့။အမကြီးကျွန်တော်ရဲ့ Richard Parker ကြီးအမလည်းကျွန်တော်ကိုနာကျင်စွာသက်သက်ရှင်ဖို့တွန်းအားပေးခဲ့တာပဲ။တတိယတဲ့အမနာနာချင်းချင်းပေါ့။တတိမရဖို့ထိန်းထားတဲ့ကြားပေါ့။ကျွန်တော်အမစီဖုံးဆက်ဖြစ်တော့တာစာရင်ဘိုးဖြစ်တော့တာ6လလောက်ရှိပြီရေရတယ်အမကလည်းကျွန်တော်ကိုလုံးဝမဆက်သွယ်ခဲ့ပါဘူးမိမတယောက်ရဲ့ဥပိ္ပခဏနေရကိုခေါင်းနဲ့ဆောင်းမိတာကျွန်တော်ပဲတွေးတွေရွှဲလို့အနာတရတွေတတိယတဲ့အမရေဘယ်တော့မှမပြောတော့ဘူးလို့တွေးထားတဲ့စကားနဲ့ဘယ်တော့မှမတုံ့တော့ဘူးလို့ဆုံးဖြတ်ထားတဲ့နှံသားပါကျွန်တော်ရေးတဲ့စာတွေကိုမြင်မှမဟုတ်လို့မြင်တော့ကြည့်မှဖတ်မှာမဟုတ်လို့ဖတ်မိရင်တော့ဘာမှခံစားရမှာမထင်လို့ရိုင်းရိုင်းပြောရရင်စောက်ဖတ်မလို့မှတီးလို့ခွင့်မတောင်းတော့ဘူးတတိရတယ်အမတတိမရပါနဲ့အယူရဲလို့ခဏခဏတတိပြန်ပေးရင်ရှက်တောင်ရှက်လာတယ်အသက်30နီးပါမိမမမြင်ဘူးတဲ့ကောင်းလည်းမဟုတ်ဖဲလေရှက်เสียပါပဲကျွန်တော်မိတ်လေးမှနေနေရတာစိတ်အဆင်မပြေတော့ဘူးကျွန်တော်တနေရရာကိုပြေးထွက်มาဖြစ်တော့မယ်ကျွန်တော်တယောက်တည်းပဲဖြစ်ဖြစ်ခྱི་ထွက်มาရတော့မယ်ကျွန်တော်ခྱི་ထွက်ခြင်း ਨੇ ကိုမသိသေးဘူးရေကူးတတ်တယ်ဆိုတဲ့သဘောမျိုးအဲ့လိုကိုမသိသေးတဲ့အကြောင်းပြပြတဲ့ခྱི་တွေပေါ့တနေ့ရရမှာတော့ကိုပြောมาပါပေါ့ပကြီကားတွေရှိမဲ့ရက်ကိုပဲဖြစ်ဖြစ်လှပတဲ့တမိုင်းဝင်ရှုခင်းတစီဝယ်ဖြစ်ဖြစ်တောင်ပေါ်ကနေလမ်းကြည့်လိုက်ရင်ကြယ်တွေကိုကြည့်လို့ရမယ်ရက်ကိုပဲဖြစ်ဖြစ်ပေါ့ခྱི་ထွက်ခြင်း ਨੇအရေးတယ်အမနဲ့ခྱི་တူတူထပ်ဖို့ပြောခဲ့ဘူးတာကသာတတိယတယ်ကျယ်ရင်အတူကြီးကြဖို့ပြောခဲ့ဘူးတာတတိယတယ်ပြဿနာပါပဲဒီခྱི་မှာမသာပါလာခဲ့ရင်ဘလောက်ကောင်းမလဲကျွန်တော်ဟာအမမရှိတော့မျောလင်းမိနေသေးတယ်သူသာပါလာရင်တပွားလုံးနာကျင်ကြရသမျှတွေကိုဟောရီနင်းနေမကုန်သေးတဲ့ဆောင်းညတွေမှာပြောပြခြင်းနဲ့ပေါ့သူဒီအကြောင်းလေးတွေပြောပြမယ်ပေါ့နင်းညတွေနဲ့အဆွေရုပ်ရှင်တွေအကြောင်းပေါ့ကိုတပွားအလုံးနာကျင်ကြရသမျှတွေအကြောင်းပေါ့ဒီလိုနဲ့ကျွန်တော်ကလောင်းမြို့လေးစီခྱི་ထွက်ဖြစ်ခဲ့ပါတယ်အဝိစာတချို့ထည့်ထားတဲ့အစ်ကလေးရဲ့ကျွန်တော်ဒီနေ့ကျဟော်လိုကီတာလေးရဲ့ကိုတည်ယူပြီးပေါ့မနက်မနက်ဆိုတောင်ပေါ်မြို့လေးရဲ့ဈေးထဲမှာရှမ်းခေါက်ဆွဲစားတယ်
ညနေဘက်ဆိုကဖေးကလောမှာနေဝင်ချိန်ကိုကြည့်ရင်ကျွန်တော်လုံးဝဖတ်မလို့တဲ့မိမတယောက်အကြောင်းတွေးနေမိတယ်ထုတ်တော့မပြောပြဖြစ်တော့ပါဘူးလူတယောက်ရဲ့ဘဝရုပ်ရှင်ထဲမှာကျွန်တော်ကဖြစ်လျှောက်တာတော့ဖြစ်ခဲ့ရတာလေလူတယောက်ရဲ့ဘဝတဲ့ဆောက်ရင်းပါတဲ့အစိတ်ပိုင်းဖြစ်ရှင်းနိုင်ခဲ့ရဘူးအကြောင်းကျွန်တော်ပဲပြောချင်ပါတော့မလဲညညဆိုကျွန်တော်တဲခုတဲ့တငယ်ချင်းရဲ့အင်ရှိဗရန်ဒါမှာဟိုကိုကြီးရဲ့မခင်နေသူချင်းကိုပဲအတော့တစ်ခေါက်နဲ့တီးကြည့်ဆိုကြည့်ရတာပေါ့ကျွန်တော်ကိုကျွန်တော်ပြန်တီးဆောက်ရင်ကြပြားလေးတွေရေးမြမပြေနန်းတယောက်တည်းခီးတွေထွက်ရင်လမ်းဆောင်လမ်းခွာတွေမှာကလေးတွေကိုဂစ်တာတီးပြရင်ဟိုကိုကြီးရဲ့မခင်နေသူချင်းကိုကြီးကြောင်နဲ့ဆိုတယ်ဆိုင်းဒီဆိုင်ရဲ့အချစ်တလုံးအတေးတလုံးဆိုတဲ့ချင်းကိုဆိုတယ်ပြောပါတယ်ဘုံတိုင်ထဲမှာကောင်းမလေးမိန်ကြောင်ကိုရဲတောက်တတ်နေပြီလေပေါ့တစ္ဆာမရှိတဲ့စံတို့မာလေးရေပေါ့အော်ဟိုကိုကြီးရဲ့မခင်နေစီပေါ့ဒီလိုနဲ့အမအကြောင်းမေးတော့မလို့တောင်ဖြစ်နေတဲ့အချိန်အောင်မှာတက်တိုက်ဆိုင်ဆိုင်ပါပဲမျော်လင့်မထားတဲ့အမအကြောင်းလေးကျွန်တော်သိခဲ့ရကြားခဲ့ရပါတယ်အမချစ်တဲ့မျိုးသားတယောက်အကြောင်းအမနဲ့တိတ်တူတဲ့အမသားလေးအကြောင်းဆုံသွားတဲ့အမမျိုးသားနဲ့လက်ရှိအမချစ်သူအကြောင်းပေါ့အံ့ဩတုန်လှုပ်ခဲ့ရတဲ့အမကြီးလူတယောက်ကိုချစ်ရတာလွယ်ပါတယ်တိတ်ခါရှိရှိချစ်ဖို့ပဲခက်တာပါပေါ့အမရဆက်လွန်းနေတစ်ဖက်လူဘလို့ကြံခဲ့မယ်ဆိုတာကိုဘယ်တော့မှထင်မတွက်ဘူးကျွန်တော်ဟာအမဘွားတွေကပြစ်ဖဲပါပဲမလိုလိုပြစ်ခဲ့တာပဲဘယ်နေရာရောက်သွားမလဲသူမတွေးခဲ့ဘူးလူတယောက်ရဲ့တိတ်ခါနဲ့သူ့ဖြစ်တည်မှုတွေနောက်အဲ့ဒီလူရဲ့မျှော်လင့်ခြင်းတွေပျော်ရွှင်မှုနဲ့အိမ်မက်တွေတာမန်တော့မဟုတ်အဖက်ဖက်ကကြိုးချင်နေတဲ့လူတယောက်ရဲ့တာယာကြည်နူးခြင်းတွေမနှက်ဖြန့်တွေစီစဉ်ထားတဲ့သူ့ဘဝတွေကရှေ့ဆက်လို့တော့ခရီးတွေအကုန်ရိုက်ချိုးချိန်မှသွားတာပဲချိန်မှချင်တဲ့လားမရေကျွန်တော်ဘလို့မှအဆင်မပြေတဲ့ကြာမေးကြည့်တာပါဟုတ်ကဲ့ဖုံမသွားလို့ပါခင်ဗျာလို့အတန်ကိုထိမိပြောနေရင်ပဲဒီဘက်မှာဘလောက်ပြိုလဲကျသွားလဲဆိုတာခင်ဗျားသိနိုင်မလား